တဲမဲမဲရွာလိုက်တဲ့မိုးနဲ့မိုးရသည်တောင်လျှောက်လာပြန်ပါပြီ။မိုးရသည်ကຫນွေရဲ့ပူပြင်းတဲ့တံကိုတတ်တာစေတယ်ဆိုပေမဲ့မိုးရသည်မှာအဖြစ်များတဲ့ရောဂါတွေရဲ့ပြဿနာကလည်းရှိနေပါသေးတယ်။ချင်းချောင်းဖြစ်တဲ့ရောဂါတွေနဲ့ရင်းချောင်းဖြစ်တဲ့ရောဂါတွေကမဖိတ်ခေါ်ဘဲကိုမိုးရသည်နဲ့အတူလိုက်ပါလာတတ်ပါတယ်။မိုးရသည်ကပျော်ရွှင်စရာတွေ၊ကြည်နူးစရာတွေနဲ့ပြည့်စုံနေတဲ့ရာသီပါ။ဒီလိုမျိုးပျော်ရွှင်ကြည်နူးစရာကောင်းတဲ့ရာသီမှာကိုယ်ရာယောမိသားစုမှာပါယောဂကင်းပြီးပျော်ရွှင်ခြင်းနဲ့ဆိုရင်ဒီဆောင်မလေးကိုဆက်လက်ကြည့်ရှုပါ။ကျမိုင်းနဲ့ပတ်သက်တဲ့ဆောင်မတွေကိုကြိုက်နှစ်သက်တယ်ဆိုရင်ဗီဒီယိုရဲ့ညာဘက်အောင်နာမှာရှိတဲ့ Subscribe ကိုနှိပ်ပြီးတော့နောက်ထပ်ဗီဒီယိုတွေတင်ရင်လည်းအတိပေးချက်ရအောင်ခေါင်းပေါက်ပုံစံလေးကိုနှိပ်ခဲ့ပေးပါအောင်နော်။တွလွန်တုတ်ွေယောဂဆိုတာကခြင်ကနေတဆင့်ကူးဆက်ခံရတဲ့ယောဂတစ်မျိုးပါ။ကဘာပေါ်မှာရှိတဲ့အပူပိုင်းစုံနဲ့တမာပိုင်းစုံဒေသတွေမှာယောဂအဖြစ်များပါတယ်။သွေးလွန်တုတ်ကွေးယောဂါဆိုတဲ့နေရာမှာလဲ break bone fever လို့ခေါ်တဲ့အပျော်စားသွေးလွန်တုတ်ကွေးယောဂါနဲ့ dengue hemorrhagic fever လို့ခေါ်တဲ့အပြင်းစားသွေးလွန်တုတ်ကွေးယောဂါဆိုပြီးနှစ်မျိုးရှိပါတယ်။အပျော်စားသွေးလွန်တုတ်ကွေးယောဂါခံစားရပြီဆိုရင်အဖျားတက်တာ၊အရေပြားမှာအနီရောင်အဖုပိတ်တွေထက်တာ၊ကျက်သားနဲ့အဆစ်တွေနာကျင်ကြိုက်ခဲမှုတွေကိုခံစားရနိုင်ပါတယ်။အပြင်းစားသွေးလွန်တုတ်ကွေးယောဂါခံစားရပြီဆိုရင်သွေးထွက်လွန်မယ်၊အဖျားတက်မယ်သွေးပေါင်ချိန်ကျတာလိုမျိုးဝေဒနာတွေခံစားရနိုင်ပါတယ်။အဆိုးဆုံးအနေနဲ့ကတော့အသက်သေဆုံးသည့်အထိဖြစ်နိုင်ပါတယ်။သွေးလွန်တုတ်ကွေးခံစားနေရသူအများစုရဲ့အထူးသဖြင့်ကလေးငယ်တွေနဲ့ဆယ်ကျော်သက်တွေမှာယောဂသိပ်မပြင်းထန်ဘူးဆိုရင်ယောဂလက္ခဏာတွေကတိတိတတ်တာမတွေ့ရတတ်ပါဘူး။ခြေကိုက်ခံရပြီးပြီးချင်းမှလည်းယောဂလက္ခဏာတွေမပြန်တတ်ပါဘူး။ယောဂကိုသိဆောင်ထားတဲ့ခြေကိုက်ခံရပြီးလေးရက်ကနေ9ရက်အတွင်းမှာမှယောဂလက္ခဏာစပြီးပြတတ်တာဖြစ်ပါတယ်။သွေးလွန်တုတ်ကွေးယောဂဖြစ်တဲ့အခါမှာခေါင်းကိုက်မယ်၊ကြက်သားတွေအရိုးအဆစ်တွေနာကျင်ကြိုက်ခဲမယ်၊မအီမတာဖြစ်မယ်၊အော့အန်မယ်၊မျက်လုံးအနောက်ဘက်ကနာကျင်မယ်၊ဂလင်းတွေရောင်ရမ်းမယ်၊အရေပြားမှာအနီရောင်အဖုအပိတ်တွေထွက်မယ်၊အရင်ပြင်းထန်လာမယ်ဆိုရင်တော့ဗိုက်ထဲကနာကျင်မယ်၊အဆက်မပြတ်အော့အန်နေမယ်၊တဖုံးနဲ့နှာခေါင်းကသွေးထွက်မယ်စီသွောင်းဝန်းသွောင်းရင်သွေးပါမယ်အန်တဲ့အခါသွေးစတွေပါလာမယ်အရေပြားအောက်မှာသွေးရုပ်စိမ့်မှုဖြစ်ပြီးအညူအမဲဆွဲသလိုအကွက်တွေဖြစ်မယ်အသက်ရှူရခက်မယ်အသက်ရှူရအယမ်းမြန်းနေမယ်ခန္ဓာကိုယ်ကအေးဆက်နေမယ်ခြေကုံလက်ပန်းကျမယ်အိပ်မပျော်ဘဲစိတ်မတည်ငြိမ်တာမျိုးဖြစ်နေမယ်ဒီလိုအခြေအနေမျိုးဖြစ်နေပြီဆိုရင်တော့နှိစက်ရဆေးရုံစည်းကမ်းကိုအမြန်ဆုံးသွားပြဖို့လိုအပ်ပါတယ်အရေးပေါ်အခြေအနေဖြစ်တာကြောင့်အခက်မသိရင်အသက်အန္တရာယ်ထိခိုက်နိုင်ပါတယ်။သွေးလွန်တုတ်ကွေးယောဂါကိုကာကွယ်နိုင်တဲ့ကာကွယ်ဆေးရည်လိုမရှိသေးပါဘူး။ယောဂါကိုကာကွယ်နိုင်မဲ့အကောင်းဆုံးသောနည်းလမ်းကချင်းကိုက်မခံရအောင်ဂရုစိုက်တာနဲ့ယောဂါဘူရှိတဲ့နေရာတွေကိုရှောင်ကျဉ်တာပါ။ချင်းကိုက်မခံရအောင်ကာကွယ်မှုကအထူးရောက်ဆုံးသောယောဂါကာကွယ်နည်းပါ။ဖြစ်နိုင်ရင်လူထူတတ်တဲ့နေရာတွေကိုရှောင်ရှားပါ။လူထူတတ်တဲ့နေရာတွေကယောဂါကိုအလွယ်တကူကူးဆက်ပြန့်နှံ့နိုင်တာကြောင့်လူထူတတ်တဲ့နေရာတွေကိုရှောင်ကျဉ်တာကလည်းယောဂါကာကွယ်တဲ့နည်းလမ်းတစ်ခုပါအိပ်စက်ချိန်မှာခြင်းနှောင်ပြေအိပ်စက်ပါနေဘက်မှာဖြစ်ဖြစ်ညဘက်မှာဖြစ်ဖြစ်အိပ်စက်တဲ့အခါတိုင်းခြင်းနှောင်ထောင်အိပ်တတ်တဲ့အကျင့်ကိုမွေးမြူပါဒီအကျင့်ကသွေးလွှတ်တုတ်ကွေးတွေမဟုတ်ဘဲခြင်းချောင်းဖြစ်တဲ့ယောဂါတိုင်းကိုကာကွယ်ပြီးသားဖြစ်ပါတယ်နေရင်တွင်းကိုခြင်းမဝင်နိုင်အောင်လှုပ်ဆောင်ပါနေဝင်ချိန်နဲ့ညဘက်တွေမှာလေအေးပေးစနစ်ဖွင့်ထားပြီးချင်းမွေးနိုင်အောင်တေချာစီမံထားတဲ့နေရာမှာနေပါနေအိမ်မှာချင်းလုံးစကားတက်စင်ပြီးချင်းမွေးရောက်နိုင်အောင်ဂရုစိုက်လှုပ်ဆောင်တာမျိုးတွေလှုပ်ဆောင်ပြီးနေအိမ်ကိုချင်းကင်းစင်စုံအဖြစ်ဖန်တီးပါလုံခြုံစွာဝတ်ဆင်ပါညနေဘက်နဲ့ညဘက်အချိန်တွေမှာအင်ဂျီလက်ရှိဘောင်းမီရှိတွေဝတ်ဆင်ပြီးချင်းကိုက်မခံရအောင်ကာကွယ်ပေးပါချင်းနိုင်စေတော့မှာဒါကတော့အတုံးအများဆုံးသောချင်းကာကွယ်နည်းလမ်းတစ်ခုပါချင်းကိုကာကွယ်ဖို့အတွက်နေအိမ်တွင်းမှာချင်းစည်းထုံးလို့ရတယ်လို့ချင်းစည်းဖြန်းစည်းကိုအသုံးပြုလို့လည်းရပါတယ်။နေအိမ်ဝန်းကျင်ကိုတန့်ရှင်းအောင်ထားပါ။နေအိမ်ပတ်ဝန်းကျင်မှာအမှိုက်တွေတန့်ရှင်းနေအောင်ထားပေးပါ။ချင်းခိုအောင်နိုင်တဲ့နေရာတွေကိုရှင်းလင်းပါ။သွေးလွှတ်တုတ်ကွေးယောဂါပိုးတည်ဆောင်ထားတဲ့ချင်းတွေကအိမ်အတွင်းပိုင်းနဲ့အိမ်အနီးတစ်ဝက်ကနေရာတွေမှာနေထိုင်ပြီးကာတာရအဟောင်းလိုမျိုးမိုးရေတွေဝင့်နေနိုင်တဲ့နေရာတွေထဲမှာပောက်ဖွားနိုင်တာကြောင့်နေအိမ်ပဝင်းကျင်ကချင်းကိုအောင်းနိုင်တဲ့နေရာတွေကိုရှင်းလင်းထားပါချင်းမကိုက်တဲ့လူစီလူပေပါသွေးလွှတ်တုတ်ကွေးအပါအဝင်ချင်းချောင်းဖြစ်တဲ့ယောဂါတွေကိုမဖြစ်အောင်ကာကွယ်ဖို့ဆိုရင်အရင်ဆုံးလုပ်ရမှာကချင်းမကိုက်အောင်ဂရုစိုက်ဖို့ပါ
ကိုယ်တိုင်မှာရောမိမိချစ်ရသူတွေမှာပါမတော်တဆချင်းကိုက်ခံရတာမျိုးမဖြစ်စေဖို့အတွက်ကြိုတင်ကောက်ွယ်တဲ့အနေနဲ့အရေးပြားမှာချင်းမကိုက်အောင်လူတဲ့ဇေလူပေးပါတကူရတန်ရှင်းရေးကယူဆိုင်ပါခန္ဓာကိုယ်မှာချွေးနဲ့ကင်းစင်နေမယ်ဆိုရင်ချင်းကိုက်ခံရတာတတ်တာပါတယ်ဒါကြောင့်ချင်းကိုက်ခံရတာနဲ့ယောဂဗျာတွေဘေးကနေကင်းဝေးစေဖို့ဆိုရင်တကူရတန်ရှင်းမှုကိုဂယူဆိုင်ဖို့လိုပါမယ်သွလတကွေအပါဝင်ချင်းချောင်းဖြစ်တဲ့ယောဂတွေကင်းဝေးပြီးတရားကျင်းနူးစရာကောင်းတဲ့မိုးရာသီကိုပိုင်ဆိုင်နိုင်ကြပါစေ။ဒီဆောင်မကို Hello Hair Group ကရေးသားတင်ဆက်ထားတာဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။